Hello, all of my glava. Test series PS channel and piano juice over. Generally, the come here with him, original the download device, swearable, no, general the Play Store never PPA, Piro general, the Kuka never PPA, no, download the say, Hama general, Nimari, she, a Kaja general, Dashao general, Fontema, Duolo, Jonyari, one lare, Piro the Catalyst, no, Secretary a beat. ဝင်လာပြီးတော့အဲ့လိုမျိုးနှိရမယ့်နေရာမပေါ်ဘူးပေါ့နော်အဲ့လိုမျိုးဟာကိုကျွန်တော်တို့ဘယ်လိုပြဿနာဖြေရှင်းအဲ့လိုမျိုးပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့ဟာလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီဂျွန်ညာတွေကဘယ်ကနေတက်လာတယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနာကဒီ crow ပေါ့နော်ဒီဟာလေးဒီ crow ကနေတက်လာတာပါဖြစ်ပါတယ်အဲ့ဒီ crow လေးကိုတစ်ချက်ဝင်လိုက်ပါအဲ့ crow ထဲမှာကျွန်တော်တို့ဒီနာလေးကဒီအပေါ်နာလေးပေါ့နော်အခုကျွန်တော်မျှပြထားတဲ့နေရာကျွန်တော်ဟာတော့ဒီကျွန်တော်ဖုန်းကတော့ဒီမျှလေးနဲ့ပြထားရတယ်ပေါ့နော်တခြားဖုန်းတွေကကြတော့ဒီအဆက်30လေးနဲ့ပြနေပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်ဝင်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအောက်နာလေးကဒီ setting ဆိုတဲ့နေရာလေးကိုတစ်ချက်ဝင်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီမှာကဒီမှာဒီ Chrome မှာကျွန်တော်အချက်3ချက်နဲ့တော့ပေးရမှာပေါ့နော်ပထမဆုံးအနေနဲ့ဗာလဲဆိုလို့ရှိရင်တော့ကျွန်တော်ဒီနားလေးကဒီ notification ဆိုတာဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအပေါ်နားလေးမှာဒီလိုမျိုးအခုလိုမျိုးဖွင့်နေတာကိုတွေ့ပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်ပေးလိုက်ပါပြီးတော့ကျွန်တော်တို့နောက်ပြန်ဆုပ်ပေးလိုက်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီဟာလေးကိုအပေါ်နဲ့မှပြီးတော့အပေါ်နဲ့ရွှေ့ပြီးတော့ဒီအောက်နားလေးမှာကျွန်တော်တို့ဒီဟာ size setting ဆိုတာရှိပါတယ်အဲ့ဒါလေးကိုတစ်ချက်ဝင်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒုတိယအနေနဲ့ဒီ column ပုံစံလေးနဲ့ notification ဆိုတဲ့ဟာလေးကိုတစ်ချက်ပြန်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအပေါ်နားလေးမှာဒီလိုမျိုးဖွင့်ထားတာတွေ့ပါလိမ့်မယ်နော်အဲ့ဒါလေးကိုတစ်ချက်ပေးလိုက်ပါပြီးတော့နောက်ပြန်ဆုပ်လိုက်ပါပြီးတော့အခုအဲ့ဒီစာမျက်နှာထဲမှာပဲကျွန်တော်အပေါ်ကိုနည်းနည်းရွှေ့ပြီးတော့ကျွန်တော်တို့ဘယ်ဟာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလေးပေါ့နော်ဒီဟာလေးပါဒီဟာလေးကတခြားဖုန်းတွေမှာဆိုလို့ရှိရင်တော့ဒီလိုမျိုးအရှိမရေးပဲနဲ့ဒီနောက်က ADS ဆိုတဲ့ဟာလေးပဲဒီစကလုံးသုံးလုံးလေးပဲရေးထားတာကိုတွေ့ရပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်ဝင်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအပေါ်နားလေးကဒီမှာခုဖွင့်ထားတဲ့ဟာလေးကိုတစ်ချက်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ crow ထက်ကကြုံရဝင်တဲ့ဟာတွေအကုန်လုံးပေးပြီးသားဖြစ်သွားပါပြီတကယ်လို့များအဲ့ဒီ3ချက်ကိုပေးပြီးတော့ဒီကျွန်တော်ဖုန်းထဲမှာကြုံရတွေပါတယ်ဝင်နေတည်တက်နေသေးတယ်ဆိုလို့ရှိရင်တော့ကျွန်တော်ဖုန်းကိုတစ်ချက်လောက် restart ချပေးလိုက်ပါဒါဆိုလို့ရှိရင်ပြန်တက်လာပြီဆိုလို့ရှိရင်ကျွန်တော်အစောနာကအချက်3ချက်ပေးပြီးသားဖြစ်တဲ့အတွက်သူကအလုပ်လုပ်သွားပါပြီဒါဆိုလို့ရှိရင်တော့လုံးဝအဲ့ဒီကြုံရလေးတွေကိုလုံးဝတက်မှာမဟုတ်တော့ပါဘူးโอเคကျွန်တော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့အစနဲ့အဆုံးကျွန်တော်လုပ်တယ်လို့ပဲလိုက်လို့ကြည့်ပါနော်ဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်ဗီဒီယိုကိုအစနဲ့အဆုံးထိကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်